ကျွန်တော်ဒီခု tutorial လေးကကျွန်တော်ဒီ Figma နဲ့ပတ်သက်တဲ့ tutorial ပေါ့နော်ဒီမှာကျွန်တော်တို့အပိုင်းတစ်ပိုင်းကျွန်တော်ပြောပြဖို့စီစဉ်ထားတယ်တစ်ပိုင်းကကြတော့Figma ဘယ်လိုသုံးလဲပေါ့နော် Figma ဘယ်လိုသုံးလဲနောက်တစ်ပိုင်းကကြတော့ဒီ Figma ကိုသုံးပြီးတော့website တွေ design create လုပ်ပြမယ်website မှာပါမလဲဆိုတော့ animation ပေါ့နော် interaction animation လေးတွေနည်းပါမယ် website လေးကိုလုပ်ပြမယ်နှစ်ပိုင်းပေါ့နော်တစ်ပိုင်းကကျွန်တော်တို့ဒီပြောမှာပထမတစ်ပိုင်းဖြစ်တဲ့Figma အကြောင်းပေါ့နော် Figma ကကျွန်တော်တို့ခုနောက်ပိုင်းတော်တော်လေးအသုံးတွင်ကြလာတဲ့software တစ်ခုဖြစ်တယ်သူ့ရဲ့အားသာချက်ကသူက browsing လုပ်လို့ရတယ် browsing ပေါ့နော်ဒီ Figma မှာ account တော့ဖွင့် sign up လုပ်လို့ရတယ် free ပါနော် free sign up လုပ်လို့ရတယ်ဒီမှာaccount ဖွင့်ပြီးတော့ဒီ browsing ကနေပြီးတော့ design ဆွဲလို့ရတယ်နောက်တစ်ချက်က desktop app အနေနဲ့ကျွန်တော် download လုပ်လို့ရတယ် desktop app ကလည်းသူကနှစ်မျိုး download လုပ်လို့ရတယ်တစ်မျိုးကကြတော့ဒီကျွန်တော်တို့Mac တပိုင်းတွေလည်း download လုပ်လို့ရတယ်Windows တပိုင်းတွေလည်း download လုပ်လို့ရတယ်သူကနှစ်မျိုးစုံလုပ်လို့ရတယ်အဲ့တော့သူကအသုံးပြုလို့ရ3မျိုးပေါ့နော်ဒီ browsing ကနေပြီးတော့လည်းကျွန်တော်တို့ creation လုပ်လို့ရတယ် design တွေဆွဲလို့ရတယ် prototype တွေလုပ်လို့ရတယ် animation တွေလုပ်လို့ရတယ်desktop app တွေအနေနဲ့ကျွန်တော်လုပ်လို့ရတယ်အဲ့တော့သူဒီတော့သုံးရတာလွယ်ကူတယ်လုံးသုံးရတယ်လွယ်ကူတယ်အားလုံးအဆင်ပြေအောင်လည်းသူကလုပ်ပေးထားတယ်ဆိုတော့ pricing ကိုကျွန်တော်တစ်ချက်သွားကြည့်အောင် pricing သူက3မျိုးသူကခွဲပေးထားတယ် starter ရဲ့ professional organization ရဲ့ဆို3မျိုးရှိတယ်starter ဆိုတာကျွန်တော်ရိုးရိုးပေါ့နော်ပုံမှန် designer တွေfreelance တွေကျွန်တော်ကလောဆယ် starter အနေနဲ့ပဲကျွန်တော် account ဖွင့်ထားတယ်သူက free forever လို့ပြောတာအရင်က free ပဲ unlimited files in draft ပေါ့နော်သူက in draft လို့ပြောတာလေသူကဒါကသူကဟို cloud နဲ့ချိန်ထားတယ်ပြီးသွားရင်ထဲမှာတော့ကျွန်တော်မြင်ရလိမ့်မယ်သူက draft နဲ့ team နဲ့နှစ်ခုရှိတယ်ဗျ team ဆိုတာဒီကောင်ပြ team project draft ကိုဆွဲလိုက်တဲ့ design တွေအကုန်လုံးက draft ထဲပဲရောက်သွားတာဒီ team နဲ့ကိုရောက်ဖို့တော့ကျွန်တော်တို့ပြန်ရွှေ့ပေးတာ draft unlimited file draft ဆိုတော့ကိုကြိုက်တဲ့ project တွေ creation လုပ်လို့ရတယ် project 1နဲ့3လေးဒါမှမဟုတ်ရင်mobile project website project prototyping brainstorming ကြိုက်တယ်လို့လုပ်လို့ရတယ်ပြီးမှကြိုက်တော့တော်လုပ်လို့ရတယ် unlimited viewers and commenters ဒါနှစ်ခုရှိတယ် viewer unlimited လို့ပြောထားတယ်ကြိုက်တော့လုပ်လို့ရတယ် viewer ဒီ project မှာ involve လုပ်ပေးမဲ့လူတွေကြိုက်တော့ invite လုပ်လို့ရတယ်ကြိုက်တော့ comment ပေးလို့ရတယ်ဒါပေမဲ့အဲ့လူတွေက edit လုပ်လို့မရဘူး edit လုပ်ချင်တယ်ဆိုရင်သူကဘာလုပ်ရလဲဆိုတော့ဒီ draft ထဲမှာရှိတဲ့ project တွေကို team project ဆိုတဲ့ထဲကိုကျွန်တော်ကရွှေ့ပေးရ team project တွေကိုရွှေ့ပေးရအဲ့ team project ကကြတော့ဒီ starter မှာဆိုရင်သူက team project creation လုပ်ဖို့အတွက်ကိုတစ်ခုပဲသူကပေးလို့ team project တစ်ခုပဲပေးလို့တယ်အဲ့ project ထဲမှာတော့အဲ့ project ထဲမှာလေသူက file က3 file ပဲသူကfor edit လုပ်ပေးတယ်3 file ပေါ့နော်3 file ပဲ creation လုပ်ပုံပေးတယ်ဒီ project folder ထဲမှာ team project folder ထဲမှာ3 file ပဲ create ပေးလို့တယ်သူကကြတော့ကျွန်တော်တို့ share လိုက်တဲ့ file တွေကို comment အပြင်တခြားတစ်ယောက်ကနေ edit လုပ်ချင်တယ်ဥပမာပြင် team နဲ့လုပ်တဲ့လူတွေဥပမာတစ်ယောက်ကကျွန်တော်တို့ဒီနောက်ပိုင်း freelance တွေလုပ်တဲ့အခါကျရင်တယောက်ကဒီမြန်မာနိုင်ငံမှာရှိရဲတယောက်က Thai ဒါမှမဟုတ် Singapore တယောက်က US အဲ့လိုမှရှိရခါကျရင်နောက်ပိုင်း comment ပေးဝင်မဟုတ်ဘဲနဲ့သူတို့ကိုယ်တိုင်ဒီ project တွေကို enforce လုပ်ပေးတဲ့ပါညာဆိုရင်team project နဲ့မှလုပ်လို့ရမှာ team project တွေကိုမရွှေ့ဘူးဆိုရင်ပုံမှန်အနေနဲ့ဆိုရင်သူက draft ထဲမှာပဲရှိမယ်အဲ့ draft ထဲက file တွေကတော့ကြိုက်တဲ့လောက် viewer invite လုပ်လို့ရတယ်ကြိုက်တဲ့လောက် comment ပေးလို့ရတယ် free တခြားလူတွေနဲ့ collaborate လုပ်ချင်တယ်ဆိုရင်တော့သူက team project ထဲမှာကြာရင်သူက project တစ်ခုစောက်ပေးရတယ်ဒီ draft ထဲကဥစ္စာတွေကိုဒီ team project တွေကိုလည်းရွှေ့လို့ရတယ်ဒီ free မှာဆိုရင်တော့သူကproject 3ခုပဲလက်ခံတယ်သူ့ရဲ့ default project တစ်ခုပါနေဆိုကျွန်တော်နောက်ထပ်လုပ်လို့ရတဲ့ project နှစ်ခုပဲကျွန်တော်လုပ်လို့ရမှာတင်းနေမှာအဲ့ဒါတော့သူကဒီ team နဲ့ကို invitation လုပ်လိုက်ပြီဆိုရင်သူက edit လုပ်လို့ရမယ် comment လုပ်လို့ရမယ်ကြည့်လို့ရမယ်ပေါ့နော်ကျွန်တော်အမြင်ကတော့ဒီ freelance လုပ်တယ်freelance လုပ်နေတယ်ဆိုရင်တော့ကျွန်တော်တို့ကဒီလိုမျိုး edit ပေးလို့ဆရာမလိုဘူးပေါ့နော် editor တွေမလိုဘူးဆိုရင်တော့ကျွန်တော်တို့ကဒီ free အနေနဲ့ပဲကျွန်တော်က pay free account နဲ့ပဲကျွန်တော်က recommend ပေးတယ်လို့ဟုတ်တယ်ပေါ့ဒီ
freeze ကောင်းမှလည်း chat log project တွေ creation လုပ်လို့ရတယ် chat log app တွေလုပ်လို့ရတယ် creation လုပ်လို့ရတယ်ကျွန်တော်က freelance ဆိုရင်တခြားလူတွေကclient နဲ့ကိုနဲ့နှစ်ယောက်အပြင်တခြားတယောက်ပါနိုင်ရှိတယ် developer တယောက်တော့ပါနိုင်ရှိရပါတော့သုံးခုပဲရှိမှာclient နဲ့ developer ကလည်းသူက edit ဝင်လုပ်ဆရာမလိုဘူးသူက comment ပဲပေးမှာဆိုတော့ဒီ setter အနေနဲ့တင်ကျွန်တော်တို့လုပ်လို့ရတဲ့အချက်တွေအများကြီးရှိတယ်ဆိုတော့ freelance ပေါ့နော်ဝင်ငွေတစ်ခုရဖို့အတွက် freelance လုပ်တဲ့ designer အထီကိုဒီstarter package ကအကျုံးဝင်တယ်ဆိုတော့ကျွန်တော်ကဒီဥစ္စာကို recommend ပေးပါတယ်ဒီ professional တို့ organization တို့ကကျတော့တကယ် company အကြီးတွေပေါ့နော် company agency လောက်တောင်မှကျွန်တော်တို့ကမသုံးကြဘူးဒီ professional တို့ organization တို့ဆိုရင်မသုံးကြဘူးဒီ starter မှာပဲကျွန်တော်တို့သုံးကြတယ်တခြားအရေးကြီးတဲ့ feature တွေသိချင်တယ်ဆိုရင်တော့ဒီအောက်မှာကြည့်လို့ရတယ်ဒါ starter ဆိုရင်တော့ပါတယ်မပါဘူးပေါ့နော်ဒီမှာကြည့်လို့ရတယ်ကျွန်တော်တို့ဒီ Figma ကိုစသုံးမယ်ဆိုရင်ဒီမှာ Figma ပေါ့နော်figma.com ခုနကျွန်တော် pricing တွေကြည့်ပြီးသွားပြီကျွန်တော်ဒီ download လုပ်မယ်ဆိုရင်သူ့အောက်မှာ download ဆိုတာရှိတယ် download ဆိုတာရှိတယ် resource တွေမှာ download ဆိုတာရှိတယ် download မလုပ်ဘဲနဲ့ဒီမှာကျွန်တော်တို့က login sign up လုပ်မယ် sign up မှာလည်းသူကလုပ်လို့ရနည်းအများရှိတယ် Google နဲ့လုပ်မလားဒါမှမဟုတ် user name email password နဲ့ကိုယ့်ဘာ create လုပ်လို့ရတယ် Google sign up လည်းလုပ်လို့ရပါတယ်ဒီမှာဒါက sign up ပြီးရင်တော့ login ဝင်ပေါ့နော်ပြီးမှကျွန်တော်တို့ကဒီ download မှာဆိုရင်သူက desktop app အနေနဲ့ကကြတော့ Mac OS အတွက်ရှိတယ်Windows အတွက်ရှိတယ်ပြီးရင်ဒီကောင်က live device preview ဆိုတာရှိတယ် live device preview ပါတယ် Mac OS အတွက်ရှိOS iOS အတွက်ရှိတယ် Android အတွက်ရှိတယ်ဒီကောင်ကကျတော့ desktop တွေအတွက်ဖြစ်ပြီးဒီကောင်ကကျတော့ mobile အတွက်ဖြစ်တာကျွန်တော်ကဒီမှာဒီကနေ download မရဘူးသူက App Store ကနေdownload အောင်မယ် iOS သုံးတဲ့လူဆိုရင်တော့ App Store Android သုံးတဲ့လူဆိုရင်တော့ Android App Store Android Store ကနေပြီးတော့downloadအောင်မယ်ဒါကdownမယ်ဒီကောင်ကကျတော့ preview ကြည့်ဖို့အတွက်သူ preview ကြည့်တာကလည်းအရန်ဟိုဖြစ်ပါတယ်လွယ်ပါတယ်